မင်္ဂလာပါရှင်မေလ2ရက်နေ့ညနေပိုင်းအတွက်ပြပို့ထားတဲ့မွဒုဝတအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်ကျွန်တော်လုံမောင်ပါရှင်တို့ဒီပုံမှာကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာတိမ်အထင်အထင်ဖြစ်ထွက်နေရအောင်တွေ့ရပါတယ်မြန်မာနိုင်ငံပေါ်မှာကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာဆိုရင်တော့တိမ်အထင်အထင်ဖြစ်ထွက်နေရအောင်တွေ့ရပါတယ်ကျန်တဲ့ဒေသတွေမှာကတော့တိမ်အနှင်းငယ်ဖြစ်ထွက်နေရအောင်တွေ့ရပါတယ်ရှင်ဒီတိုင်းတော့ခြေနေခန့်မှန်းချက်ကတော့ရခိုင်ကဲရမ်းမာဒနာရီကို10မိုင်ကနေ12မိုင်နှုန်းမြဝကျုံမော်ကဲရမ်းမှာတော့6မိုင်ကနေ10မိုင်နှုန်းနဲ့ကြံကဲရမ်းမှာဆိုတော့4မိုင်ကနေ6မိုင်နှုန်းလေးတိုက်ခတ်နိုင်ပါရဲ့ရှင်ဆက်လက်ပြီးတော့မနက်ဖြန်အတွက်မုလုဝတအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါဦးမယ်စစ်တွေမကွေပသိမ်နဲ့ပဲခူးမှာကတော့မနက်ဖြန်မှာနေသားနိုင်ပါတယ်ရန်ကုန်မှာကတော့တိမ်အထင်အထင်ဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့မော်လမြိုင်ဖအံနဲ့ဒဝေမှာကတော့မနက်ဖြန်မှာဆိုရင်တော့နေရာကျကျမိုးကြွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်ဆက်လက်ပြီးတော့ဂျန်နဲ့မြို့ကြီးအတွက်မလို့ဝတာအခြေအနေခန့်မှန်းချက်တွေလည်းဆက်လက်တင်ဆက်ပေးပါဦးမယ်။မန္တလေးမှာတော့တိမ်အထင်အထင်ဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့ဟာခါ၊မုံရွာနဲ့လိုက်ကော်မှာကတော့မနက်ဖြန်မှာနေသားနိုင်ပါတယ်။မြကြီးနာ၊လာရှို၊တောင်ကြီးနဲ့ဟဲဟိုးမှာကတော့မနက်ဖြန်မှာဆိုရင်နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မိုးအချိန်အခြေအနေခန့်မှန်းချက်ကတော့ကချင်ပြည်နယ်နဲ့စကိုင်းနယ်အထက်ပိုင်းတနင်္လာရီတိုင်းတို့မှာဆိုရင်20မီလီမီတာဝန်းကျင်လောက်ရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေ့ပူချိန်အချိန်နဲ့ခန့်မှန်းချက်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းမှာ28ကနေပြီးတော့34ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ကျန်တဲ့ဒေသတွေမှာကတော့35ကနေပြီးတော့41ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။မပင်လယ်ပြင်အခြေအနေခန့်မှန်းချက်ကတော့မမကန်ရန်နဲ့ကန်လွန်ပင်လယ်ပြင်မှာဆိုရင်တော့လှိုင်းအနှင်းငယ်သာရှိနိုင်ပါတယ်။လှိုင်းမြင့်ပေကတော့တစ်ပေကနေနှစ်ပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္တလေးမြို့အတွက်ခန့်မှန်းချက်အနေနဲ့ကတော့ရှေ့သုံးရက်မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပြီးတော့ကျန်တဲ့ရက်တွေမှာကတော့နေရာကွက်ကြားမှုတစ်ချုံရွာသွန်းနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့40ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့အတွက်ခန့်မှန်းချက်ကတော့ရှေ့သုံးရက်မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။ကျန်တဲ့ရက်တွေမှာကတော့နေရာကွက်ကြားမှုတစ်ချုံရွာသွန်းနိုင်ပြီးတော့အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။နေပြောအတွက်ခန့်မှန်းချက်ကတော့3ရက်နေမှာနေသားနိုင်ပါတယ်။ကျန်တဲ့ရက်တွေမှာကတော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့အမြင့်ဆုံးပူချိန်ကတော့39ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။အခုဆက်လက်ပြီးတော့အာရှဒေသမှာရှိတဲ့မြို့ကြီးတချို့ရဲ့မွေးလို့တာအခြေအနေခန့်မှန်းချက်တွေကိုလည်းဆက်လက်တင်ဆက်ပေးပါအောင်ရှင်။ကျေးဇူးတင်ပါတယ်။